တော့ရင်ခုန်ပြောရှင်ဒေါက်တာဗေဒင်အစီအစဉ်ကိုကြည့်ရှုအားပေးလျက်ရှိတဲ့ခုနှစ်အသားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါ။အဲကျွန်တော်ကတော့အဖမင်းသိန်းငါရဲ့တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းဖြစ်ပါတယ်။အဲတော့အဖမင်းသိန်းငါရဲ့ကိုရွေ့ရေရာတွေဒီမှာကျွန်တော်တို့အပတ်စဉ်အပတ်စဉ်တိုင်းလိုထုတ်လင်းပြသလျက်နော်ရှိပါတယ်။အခုလည်းဒီတစ်ပတ်မှာအဖရဲ့ကိုရွေ့ရေရာတွေတဲ့ကကောင်းလို့ရရာနီးတစ်ခုလေးကိုကျွန်တော်တို့ဖောက်တဲ့ချမျှဝေခြင်းပါတယ်။အဲ့ဒါတော့ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ဟိုဖန့်ခွက်ကလေးသုံးမွေပန်းဦးလေးတူးနဲ့ပေါ့နော်ကဒတ်ညွန့်နဲ့နော်ဖန့်ခွက်သုံးမွေပန်းဦးတော့ကဒတ်ညွန့်ကစွန်းညွန့်ကြံတစ်ချောင်းပေါ့နော်အဲ့လိုလှူရမယ်တဲ့အဲ့တော့ဘလို့လှူမလဲဆိုလို့ရှိရင်ဟိုမှာကိုကဘလို့ချင်းနေမှာလှူမှာကို့မှာဟိုဟာလှုပ်လဲအဆင်မပြေဒါလှုပ်လဲအဆင်မပြေဒါလှုပ်လို့အဆင်မပြေလို့ဟိုဟာပြောင်းလှုပ်လဲအဆင်မပြေအဲ့တော့ကိုလုံးသမ ्या အခက်အခဲမျိုးမျိုးအကြက်တဲအမျိုးမျိုးတွေဖြစ်နေတယ်လုံးသမ ्या တိုင်းကလည်းအစင်မပြေတာတွေကများနေတယ်ကြံစီသမ ्या တွေကလည်းအကြံစီတွေကပြက်ရင်းတယ်လို့ဖြစ်နေတယ်နောက်အကူကြီးကောင်းကလည်းမရအဆက်အသွယ်ကောင်းကလည်းမရပံ့ပိုးမဲ့သူကလည်းမရှိအဲ့ဒါမျိုးတွေဖြစ်နေတယ်ဖြစ်နေပြီအဲ့လိုအခြေအနေကိုကို့မှာရောက်နေပြီဆိုရင်တော့အဲ့ဒီ၃မျိုးဖျားလူပါတဲ့အဲ့တော့ဖန်ခွက်ကြီးကြီးနဲ့ဖြစ်ဖြစ်ပန်းဦးကြီးကြီးနဲ့ဖြစ်ဖြစ်ကြံတစ်ချောင်းထဲမယ်ဟာလာကရန်ညွန့်ထဲမယ်ဟာလာကရန်ညွန့်ဒီအဲကျွန်တော်တို့ခုနှစ်ညွန့်ဖြစ်ရမယ်။ကစွန်းညွန့်သည်နှစ်ညွန့်ဖြစ်ရမယ်။ပေါ့နော်။ကြံတစ်ချောင်းဖြစ်ရမယ်။အဲ့တော့အဲ့ဒါကိုအိမ်ဖျားမှာလှူပါတဲ့။အဲ့တော့အိမ်ဒါလေးကလွယ်လွယ်လေးပဲအိမ်ဖျားမှာအဲ့ဒါကိုလှူမယ်ပေါ့နော်။အဲ့တော့ပန်းဦးလေးမှာကိုယ့်ရဲ့နာမည်လေးရေးရမယ်။နေလေးရေးရမယ်။နော်။ဘာနေသားပေါ့။နာမည်ဘာပေါ့။အဲ့အဲ့လိုလေးရေးရမယ်။သို့မဟုတ်ဓာတ်ပုံရှိတဲ့သူဓာတ်ပုံလေးပါကတ်ထားမယ်တဲ့တိတ်ကလေးနဲ့။နော်အဲ့ဒါကိုလှူမယ်ပေါ့။ဟာလာအရှင်မြဖျားပေါ့။ဖျားတဲ့ဘက်တော့ဤကဲ့သို့လှူဒန်းရတဲ့အကျိုးအားကြောင့်ကုသိုလ်ကံစေတနာတို့ကြောင့်ဖျားရပဲတော့ဟာလာကံပိတ်လက်ပိတ်ဘူပိတ်ဘေးကျက်နံကျက်ဖြစ်ပြီးတော့ဟိုကလှုပ်လဲအဆင်မပြေတရားမလှုပ်လဲအဆင်မပြေခတ်နေတာတွေเนาะပြန်ပြီးတော့ကံတွေပြန်တတ်ပါစေကြံစီသမားတွေလည်းအောင်မြင်ပါစေเนาะကံတွေကောင်းပြီးကံတွေတတ်ပါစေเนาะเนาะအကြံစီတွေအောင်မြင်ပါစေဆိုပြီးတော့အိမ်ဖျားမှာလှူမယ်တဲ့အဲ့တော့လှူတဲ့နေရာမှာတော့ကျွန်တော်ပန်းနေရည်တွေနှက်မှန်မှန်လဲပေးပါဟာလာကစွန်းညွန့်နွမ်းသွားရင်အစ်စ်ထဲ့ပါဟာလာရေရတော့နေ့စဉ်ပုံမှန်လှူပါတဲ့တုံတဲ့အခါမှာလဲရေကိုချင်းရင်မှမတုံပါနဲ့ကိုယ့်ရဲ့အိမ်ရှိသို့မဟုတ်အိမ်ရှိရဲ့အိမ်ရှိသို့မဟုတ်အိမ်ခေါင်းရင်မှအဲ့ဒီရေကိုတုံပါတဲ့နေ့စဉ်ရေလဲပေးမယ်တုံတဲ့ရေဒီခေါင်းရင်မှမှတုံမယ်သို့မဟုတ်အိမ်ရှိမှတုံမယ်တဲ့နော်ဆိုင်ဖွင့်တယ်ဆိုလဲကိုယ့်ရဲ့ဆိုင်ရှိမှတုံမယ်တဲ့အဲ့တော့နေ့စဉ်ပေါ့နော်ရေမှန်မှန်လဲပေးမယ်နွမ်းသွားတဲ့ခြောက်သွားတဲ့ဟာလာကြံမကောင်းတော့ဆိုကြံလဲမယ်ဂရန်ညွန့်မကောင်းတော့ရင်ဂရန်ညွန့်လဲမယ်ဟာလာနော်နေ့စဉ်မှန်မှန်ရေလဲပေးမယ်အဲ့တော့အဲ့လိုမျိုးလုပ်ပါတဲ့ကိုရဘောနော်များရင်29လောက်လုံထိုင်းပဲလုံလိုက်ရင်ပဲအဲကျွန်တော်တို့ကံတွေပြန်ကောင်းစီပါတယ်เนาะကံတွေစွန်းပြီးတော့ကံတွေတတ်ပါတယ်အကြံစီတွေပြန်လဲပြီးတော့အောင်မြင်ပါတယ်တဲ့အဲ့တော့ဒီနီးလေးကလည်းအကုန်ကြလဲတတ်တာပေါ့ပွားလွယ်ကူပြီးတော့ဟလာထိရောက်တဲ့နီးလေးတစ်ခုဖြစ်တယ်ကျွန်တော်ကိုယ်တိုင်လဲဒီမှာဘေးရင်လာမေးတဲ့အခါမှာဒီနီးလေးတွေကိုပေးဘူးတယ်ပေးခြင်းဖြစ်လဲဟလာထူးထူးခြားပဲဖြစ်ပြီတယ်မဆိုးဆရာကြီးကောင်းတယ်ဟလာအောင်မြင်နေဖြစ်တယ်အဲတိတာပါတဲ့ဆရာထူးကြပါတဲ့ဆိုတဲ့အခါမျိုးတွေကိုဖုံးဆက်ပြီးပြောတာတို့ဘိုင်ဘာစာပို့တာမျိုးတို့ရှိပါတယ်ဒါကြောင့်မလို့အဲကျွန်တော်ကိုယ်တိုင်လည်းဒီဥစ္စာကိုအကြောင်းအလဲရောဆိုတာကျွန်တော်ကိုယ်တိုင်လည်းမကြလှူလေးလှုပ်လေးရှိပါတယ်အဲ့တော့အခုလို့ကျွန်တော်ပြောသလိုမျိုးတွေတတ်တိုက်ဆိုင်ဆိုင်ဖြစ်နေတယ်ကြုံတွေ့နေတယ်ဆိုရင်တော့ဒီနီးလေးကိုလှုပ်ကြပါလို့လှုပ်စီခြင်းလို့တိုက်တွန်းမျှဝေရင်အားလုံးပဲကောင်းတဲ့အကြံစီတွေကိုကြံစီလှုပ်ကြနိုင်ပါစေကြည့်ပွားတိုးတက်ပြီးတော့အောင်မြင်ချမ်းသာနိုင်ကြပါစေနှလုံးစိတ်ဝမ်းတွေလည်းအေးချမ်းနိုင်ကြပါစေလို့ဆန္ဒပြုတိုက်တွန်းရင်းအားလုံးပဲဒီနေရာနေကျွန်တော်နှုတ်ဆက်ခဲ့ပါတယ်